စေရနာအပေါင်းတို့ကြောင့်မိမိတို့အလိုရှိတဲ့တောင်းတအကြံစီရမြန်တို့အတော်မအိုမနာမတိအမြင်နေရဖြစ်သောမေဖို့နိဗ္ဗာန်သို့၎င်းဒုက္ခကတိချုပ်ပြညီဝေသတိရဖြစ်သောနိဗ္ဗာန်သို့၎င်း1500ကိလေသာဘုဒ္ဓအလောင်းဓာတုဤငြိယာသိယာရှုရာဖြစ်သောမေဖို့နိဗ္ဗာန်ကိုဤဘဝဤခန္ဓာဤသာသနာတွင်မှပင်လင်းလင်းမြန်သောသိဉဏ်တို့ဖြင့်ရလွယ်ကြောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။အဟံဗန္တိဤတရဏိနသဟဣစ္ဆသီလံကမံယာဇာမိနောကံကတဝါသီလံဒိဋ္ဌမေဘန္တိတုတိယံပိအဟံဗန္တိဣဒရဏိနသဟပိဇသီလံတမံယာဇာမိအနောကံကတဝါသီလံဒိဋ္ဌမေဘန္တိတတိယံပိအဟံဗန္တိဣဒရဏိနသဟပိဇသီလံကမံယာဇာမိအနုကံကတဝါသီလံဒိဋ္ဌမေဘန္တိတပိတော်အအစင်သနာငါးပါးသီလမိတော်မူပါဗျာယမဝဒာမိတဝဒိဋ္ဌနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသမ္မာသမ္ဗုဒ္ဓတ္တ။သမ္မာသမ္ဗုဒ္ဓတ္တ။စေယပပြျောက်ရှမ်းသာရအောင်ဆုံးမဗေဒ။ဖယံမြအောင်သကုဝေတောပါဤဖယံ။ဘုဒ္ဓံတရဏံကိသမိဓမ္မံတရဏံကိသမိသံဃံတရဏံကိသမိ။ဒုတိယံပိဗုဒ္ဓံသရဏံကိသာမိဒုတိယံပိဓမ္မံသရဏံကိသာမိဒုတိယံပိသံဃံသရဏံကိသာမိတတိယံပိဗုဒ္ဓံသရဏံကိသာမိတတိယံပိဓမ္မံသရဏံကိသာမိတတိယံပိသံဃံသရဏံကိသာမိဖယောကိုလဲစေဝဲဆွဲအမျက်စိကမိတေယောကိုလဲစေဝဲဆွဲအမျက်စိကမိသံဃာကိုလဲစေဝဲဆွဲမျက်စိကမိဣဒရဏဂမနံပရိဘုံနံပါဏတိပါတာဝိရမဏိသေခဝတံသမာတိယမိသူအသက်လဲမတ္တပင်အမြဲချောင်းပါမိဟာဒိဏဒါနဝိရမဏိသေခဗဒံသမတိယမိသူဥစ္စာလဲမခိုးပဲအမြဲချောင်းပါမိကာမိသူမိစ္ဆာဇာရဝိရမဏိသေခဗဒံသမတိယမိကာမဂုံလဲမမပဲအမြဲချောင်းပါမိမူသာဝါဒဝိရမဏိသေကဝရံသမတိယမိလေညာ၍လင်းမပြောပဲအမေချောင်းပါမိသူရာမေရယမိသာပမတ္တဌာနဝိရမဏိသေကဝရံသမတိယမိသေရရလင်းမတော့ပဲအမေချောင်းပါမိဣဒံမေပုံညံနိဗ္ဗာန်တ္တသစ္စေယောဟောတုဣဒံပုံညဘာကံသဗ္ဗတ္တနံဘာဇိမအပမတိနသီလံသမ္ပတိထာဒီနေ့သာသနာတော်သက်ကလေး2568ခုလူလိုဝဟာရကောဇာတကရေ1386ခုနံယုံလပြီကျော်73ယနေ့ဒီနေ့3ရက်9လ2024ကို
ေကံပြည်တော်စုကယ်လီဖိုးနီးယားပြည်နယ်ပရစင်နိုမြို့မြောက်ဓမ္မစင်တာ၌ဟောကြားရှိမြောက်အပ်တော်လက်စွာဘုရားရှင်ရဲ့ဆုံးမဘုရားရှင်ရဲ့မဟာသဝကကြီးများဖြစ်တဲ့ဒုက္ခသာမဏေကိုအကြောင်းခံကဟောကြားတဲ့တရားတော်ဒုက္ခိတာဟောတာဒုက္ခမုစ္ဆာလို့ခေါင်းစည်းလေးတက်ပြီးဟောကြားနာကြဖြစ်ပါဒုက္ခိတာဟောတာဒုက္ခမုစ္ဆာဆိုတဲ့ဒေသနာအကျယ်တဝင်းကိုဟောပေါ်ညွှန်ပြတဲ့ဒီတရားတော်ဟောကြားနာကြကြီးညိုကြရမှာမို့လို့သူတရားတော်မြတ်ကိုဟောတော်မူပေးခဲ့တဲ့ဘုရားရှင်ဤဘုံတော်မတ်ဆက်ဘုံတော်တန်တာကညီညာဖြတ်ဖြတ်နမောတတာသုံးချက်ရွေးဆို၏ဗုဒ္ဓနုဒ္ဓတိပွားများကြပါကုန်သို့နမောတတ္တဗုဒ္ဓဝတ္တောအရဟတ္တောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝတ္တောအရဟတ္တောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝတ္တောရဟတောသမ္မာသမ္ဗုဒ္ဓတ္တလူမင်းနဲ့မင်းမြမမင်းတို့ဤဟောစင်ကိုယောဟူသောသူကိုခံယူတော်မူတိုင်းသောမြတ်စွာဘုရားရှင်ကိုကရောပါဤရှင်ဘုရားသစ္စာလေးတန်စေတယမံကိုတရားမံကိုဆေယမကုတယံဘုဖြင့်သိမြင်တော်မူသောမြတ်စွာဘုရားဣတ္တရိယဓမ္မယတသီရိကာမပယတ္တမိဘုံလျှောက်လီနှင့်ပြည့်စုံတော်မူသောမြတ်စွာဘုရားကိုဤကုံတော်ကိုပါတို့နှင့်ဘုံတော်သုံးပါတို့နှင့်ပြည့်စုံတော်မူပါသောမြတ်စွာဘုရားကိုတပည့်တော်သည်ယုတ်သိမြန်သို့လက်ဆုံးမို၍ရှိခိုးမူသောပုံညော်မှန်းလျှော့ကတော်ပါ၏မြတ်စွာဘုရားအိမိနာဘုံညကံမိနာဗုဒ္ဓနုပတိဘုရားရှင်ရဲ့အရဟံဂုဏသမ္မံသမ္ဗုဒ္ဓဂုဏဘဂဝါဂုဏတိဟုသောဂုဏသုံးပါးကိုအာယုံပြုရေဗုဒ္ဓနုသတိပွားများရသောကုသိုလ်စေရနာသရဆွန်အားတို့ကြောင့်တပိပိလူရဲ့ရဲ့နဲ့ဖြာဖြာပြေမမကျွင်းကဝိဥဒုံလုံးစုံလေဖြတ်ကုန်သောပါဏိနောတရားတော်မြတ်ကိုနိုင်ယူမတားလည်းရှိကြကုန်သောတဂါရမမြန်နှင့်ကဝါသူကဝါသားတို့သည်ဒုက္ခမင်္ဂလာနီးကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့သည်ဒုက္ခမင်္ဂလာနီးလူချမ်းသာနတ်ချမ်းသာပြမချမ်းသာတို့သည်မြင့်မြတ်လာစွာသောမေချမ်းသာဘုချမ်းသာနိဗ္ဗာန်ချမ်းသာဆိုတဲ့မင်္ဂလာတကမင်္ဂလာတေမမြင့်မြတ်ဆုံးဖြစ်တဲ့မင်္ဂလာတရားသည်ဘဝတုတ္တယနေ့ကစားကောင်းစွာမသွေမြတ်မြတ်စီပင်ပွင့်ပြန့်ပွားနိုင်ကြပါစေကုန်သတည်းတရားပုံမြတ်မြတ်တတ်တတ်ထိုင်ပြီးတော့တရားဟောကြားတရားနာယူကဒီနေ့ဝတ္ထုတာရကလေးတစ်ခုကိုအရှင်းပြပြီးတော့ဘယ်တော့နေစဉ်နေတိုင်းလို့သုံးသုံးနေတဲ့ဒုက္ခိတဟောတဒုက္ခမုဇ္ဇတဒုက္ခိတဟောတဒုက္ခမုဇ္ဇတဒုက္ခိတဟောတဒုက္ခမုဇ္ဇတမေတ္တာပို့လို့ပြီးတိုင်းတဲ့ဒီကာတာလေးကိုနေရာရွတ်ပတ်ပြီးတော့နှလုံးသွင်းတယ်အတိပ္ပကဒုက္ခိတကိုစိတ်နဲ့ပြချမ်းမှချမ်းသာခြင်းသည်ဟောထဖြစ်ကြပါစေ။ဒုက္ခကိုဆင်းရဲစိတ်ဆင်းရဲပေါ်မှာမောဇတလုကင်းကြပါစေ။အတိပ္ပကဇ
जमा जा बादी छंदा जा बादी जमा जा बादी छंदा जा बादी जमा जा बादी छंदा जा बादी धातु की का हो दा दुख मोह से था हालो चंचन मामा चंचन दादा शिंची जा बादी सिंह जी दुख आप मोह लुगें जा बादी चले जमा नी में चले छंदा में सुई भामा मलुरो लोकाओ ना भामा मलुरो जमा ये ने भी तो नहीं मैं के लिए लारी खावा भी तो छंदा नहीं मैं सुई लोकामा लो ये लो वो आये डंबो शिशों बो लो वो आये डंबो शिशों भी जमा जिन छंदा जिन सी लोकामा भी छंदा रे सूर्य ने यागा लोगी छंदा को सुलो दी मोगु लोगों दरा छंदा को सुलो जिन पिछे लोगों दरा छंदा को सुलो जिन पिछे अरे लोगों दरा छंदा सूर्य ने याम मैं छंदा पो छंदा को सुलो दे इन याम छंदा जिन को ने मिलो खाना खाना में पूरे जो छंदा या นัชชันดายสัญชันดายวิบัตตนาชันดายเมชันดายปุชันดายนิพพานชันดาสุบิรชันดาคนมิยุมีทาบีเดรู้ว่ามาเลยเวอสัทธายายาภิกษุนี้เมสุยเอราดุชันดาโคยะอามะเคเคเมชิโอวะตะกงเตตานิกวินยะอาสยาโลจานิยะเทนิยะนิผู้เป็นโลกะเมชิผู้ era lucanda tamyo adeka ye son abo adeka goro myu lo la ga de dana parami ye son a ri dana dila ye son a do chao chanyan da da le ne ate shi shi le ni kwin ya era lucanda lo kho da chanda ne do myama do chanda ye chanda ko win do ga ma shi u ta kaung ta da ni ja ya lo ဇန်ချမ်းသာတမထအယုံတို့ကြောင့်ဒီဇန်ချမ်းသာဆိုတာကတော့ဒီတရားအထုတဲ့ကံမှာမိမိတို့ဒုက္ခဝေဒနာကိုလွန်မြောက်သွားတဲ့ဒုက္ခဝေဒနာကိုအနံ့ရလို့ဒုက္ခဝေဒနာဖြစ်နေတဲ့အခါဝိတ္တဝိဇာရပီတိဆိုတဲ့ပီတိတွေဖြစ်တယ်တတ္တယသံ ဒုက္ခချမ်းသာပီတိဆိုတာဒီလိုကြံကြသိမ်းမွင်းကြီးနေထလောက်ဒီခံစားရတရားတွေအထောက်တာတဲ့ခန္ဓာကကြသိမ်းမွင်းကြီးနေထလောက်ခံစားလာရအဲ့ဒါပီတိဒုက္ခဆိုတာကတော့ခန္ဓာဒုက္ခစေတသိက်ကဒုက္ခဟိုးကိုရောစိတ်ရောချမ်းသာပင်နေရငြိမ်းပြီးချမ်းသာနေရအဲ့ဒါဇာချမ်းသာဒါလည်းချမ်းသာခြင်းတမျိုး သောတော်အဲ့ဒီဇန်ချမ်းသာတဲ့ဝိပဿနာချမ်းသာကဘိုးပြီးချမ်းသာတယ်ဇန်ချမ်းသာကသူ့ကိုငွေထားမှဟိုတဦးတဲသောသားကိုမိဘနှစ်ပါးသူဒီအပြောက်မခံမျက်စိအောက်ကအပြောက်မခံကိုဒီလိုစောင့်ချောက်ထားတယ်ဇန်ချမ်းသာဆိုတာကတော့အဲ့ဒီချမ်းသာခြင်းအမြဲတမ်းမွေးမြူထားရတယ်နည်းနည်းလေးဖြတ်ကနေရက်သွားပြီဆိုရင်ဇန်ချမ်းသာပြောက်ပြီတာမတုလို့ငါလိုပဲဖြစ်တယ်လောကီဇန်ချမ်းသာက အဲ့ဒီဇာအာယုန်လေးနဲ့နေတဲ့ခါမှာအလွန်ချမ်းသာတယ်ဇံကိုဖြုတ်လို့ပြီးခဏဆိုရင်သူ့လိုငါလိုပဲဘာမှမထူချဘူးတခါရင်များပြီးပြောပြီးတော့ဒီတိုင်းနေကြတယ်သူကကိလေသာမှမပယ်တတ်သေးဘူးခဏခက်တာခဏတွေနိဗ္ဗာန်တွေခက်တာခဏပယ်ထားတာနိဗ္ဗာန်တရားတွေခက်တာခဏပယ်ထားတာကာမိစ္ဆာနာနိဗ္ဗာန်တွေကိုဇံနဲ့ပယ်တယ် ပြာဝရကာမိစကမကုန်နေကိုပယ်ထားတယ်ပြာဝရညတော့သားကိုဇာနဲ့ပယ်ထားတယ်ဌိနမိတ္တကိုဇာနဲ့ပယ်ထားတယ်ဥဒိစ္စကပုဂ္ဂုဇ္ဇာတွေကိုဇာနဲ့ပယ်ထားဝိဇိကဇာစိတ်တွေဖြစ်တယ်ဇာစိတ်တွေဖြစ်တယ်ငရတတကိုငြိမ်းပြီးဇာချမ်းသာတွေနဲ့ဇာဖြစ်တယ်စိတ်ထဲမှာငြိမ်းအေးတဲ့တတ်တွေတခုဖြစ်တယ် ဘာမှမရှိတော့စိတ်ထဲမှာငြိမ်းအေးတဲ့တတ်လေးတခုပဲရှိတယ်။သူကလောကီဇံဆိုတာက
နေသာဒုက္ခနဲ့ဖြစ်ဖြစ်နေပါလေမကြည့်တော့အကောင်လုံးကြီးတဲ့တခုပဲရှိချမ်းသာတယ်ဘယ်လိုချမ်းသာနေလဲထိုင်လဲချမ်းသာထားလဲချမ်းသာသွားလဲချမ်းသာချမ်းသာတဲ့အစိတ်တခုပဲရှိပိဋိတဲ့ဒုက္ခတွေဖြစ်ဒါကလည်းအေကေရာကြာညီဘယ်လိုချမ်းသာနေမှမသိဖြစ်နေတာအဲ့ဒါဇန်ချမ်းသာတဲ့ဇန်ချမ်းသာအဲ့ဒီဇန်ချမ်းသာနေမှလူလောကတွေကနေလွန်သွားလို့ရှိရင်ဂျမသွားဖြစ်မယ်တတရှိတဲ့ဓမ္မကြီးသွားဖြစ်မယ်တော့လောကီစိတ်ပဲရှိသေးတာကတော့ဇန်ချမ်းသာလောကီစိတ်ပဲရှိသေးတာလောကောလည်းစိတ်ပေါ့အဲ့တော့ယောဂီပုဂ္ဂိုလ်ကကိုယ်လောကီစိတ်ကလေးကိုပဲတချို့ချို့ပုဂ္ဂိုလ်တွေဘုဒ္ဓတာတွေနေပါပြီးတော့ဆရာသမားမြတ်ကပြည့်ပြည့်မှုကိုမရတဲ့အခါအဲ့ဒီဇန်ချမ်းသာကိုပဲပြီးပြီးတော့မမောဘူးဒါနဲ့နေတာပြောင်းနေတဲ့နေပါရတာပြီးဆိုတော့အဲ့လိုထင်ကြီးနေတယ်အဲ့ဒါသာသနာပပဲရှိသေးတယ်သာသနာတွေအတိမဟုတ်သေးဘူးဇန်ချမ်းသာဆိုတာကဒါကြောင့်လူချမ်းသာရဲ့နေချမ်းသာရဲ့ဇန်ချမ်းသာဒီချမ်းသာကဒီချမ်းသာ၃မျိုးကတော့လောကီချမ်းသာလို့ပြောတယ်လောကုတ္တရာချမ်းသာမဟုတ်သေးဘူးအဲတော့ဝိပဿနာချမ်းသာလောကုတ္တရာချမ်းသာပြောပဲဝိပဿနာချမ်းသာဝိပဿနာချမ်းသာဆိုတာကဒီခန္ဓာကိုယ်တစ်ခုလုံးကိုမြင်နဲ့ဖြံပြီးတော့ကြည့်လိုက်တဲ့အခါခန္ဓာကမမြဲတာလေးကိုတွေ့တယ်၊ဆင်းရဲနေတာကိုတွေ့တယ်၊အဆိုးမရနေတာတွေ့တယ်ခန္ဓာဖြစ်နေတာပြည့်နေတာကိုမြင်ဘုရားဘုရားညာကစာပြီးဖြစ်ဖြစ်နေတဲ့သဘောကိုကြည်ပြီးတော့မြင်ယုတ်တရားကြည့်လိုက်လို့ရှိရင်ဖြစ်တာနဲ့ပြတ်တာပဲတွေ့ဝေဒနာခန္ဓာခံစားနေတဲ့ဝေဒနာရဲ့သဘောလေးကြည့်လိုက်ပြန်တော့ဝေဒနာဝေဒနာဘိက္ခုအနိစ္စံကိုဝေဒနာအနိစ္စဝေဒနာတိဒုက္ခဝေဒနာတိအနတ္တဝေဒနာရဲ့မမြဲတာကိုတွေ့တယ်ဝေဒနာရဲ့ဆင်းရဲတာကိုဝေဒနာရဲ့ဆိုးမရတာကိုတွေ့တယ်။တင်ညာတင်ညာခန္ဓာကိုမှတ်သားနေတင်ညာလေးကိုအတန်လေးပေါ်မှာတရားနာတဲ့အတန်ကိုမှတ်သားနေတယ်မှတ်ချက်တမချက်တမမှတ်ပြီးအောင်မှတ်ပြီးအောင်မှတ်ပြီးအောင်လုံးစောင်းနေတာမှတ်မိအောင်မြဲမြဲတယ်မှတ်မိနေတယ်မှတ်မိတယ်တင်ညာခန္ဓာထိုတင်ညာခန္ဓာကြီးတယ်လည်းမမြဲဘူးခဏလေးကမှတ်လိုက်တဲ့သဘောနဲ့ခုမှတ်လိုက်တဲ့သဘောမဟုတ်တော့ပထမမှတ်သိတဲ့စိတ်ကြီးကြောက်သွားဘူးဒုတိယမှတ်သိစိတ်ပြန်ပေါ်တယ်ပြန်သိတယ်ပြန်ချုပ်တယ်ပြန်သိတယ်ပြန်ချုပ်တယ်ပြန်သိတယ်ပြန်ချုပ်တယ်။ဟောဖြစ်ပြီးပြည့်တယ်သင်္ခါရခန္ဓာဖြစ်ပြီးပြည့်တယ်။သင်္ခါရခန္ဓာတော့သူပြည့်စိတ်ဆောင်နေတာ။မှတ်မိအောင်မလို့ဆောင်နေတာ။ဒါစင်းနဲ့မှတ်မိတော့သူကကုသိုလ်ဗျာပါရဖြစ်နေတယ်။ကုသိုလ်ဗျာပါရဆိုတာလှုပ်ဆောင်နေတာ။မှတ်မိအောင်ဒီတရားတန်တရားသားလေးကိုဟောနေတဲ့အတန်တဲ့ပုံမှန်ညာမှတ်မိအောင်တရားမှတ်နေတဲ့ခန္ဓာကိုယ်တမတ်ချင်းတမတ်မိအောင်မှမရှိကဖြစ်ဖြစ်နောက်ကမဲ့ကိနေကြိုက်အောင်ကြိုက်အောင်မှတ်နေတာလှုပ်ဆော်ပြနေတာစိတ်ဆော်ပြနေတာအမြဲတမ်းပြင်းနေတာစိတ်ကလေးတမတ်ချင်းတမတ်ပြင်းနေတာအဲ့ဒါသင်္ခါရခန္ဓာထိုသင်္ခါရခန္ဓာကိုယ်ကိုမှတ်နေရတဲ့အတွက်တာသူလည်းပဲအိစ္ဆသင်္ခါရဘိက္ခုအိစ္ဆသင်္ခါရဘိက္ခုတို့ကိုသင်္ခါရဘုအနတ္တအဲ့ဒါသင်္ခါရတရားဒီမမြဲဘူးသင်္ခါရတရားဒီစိရင်းနေသင်္ခါရသင်္ခါရခန္ဓာဒီလည်းပဲအဆုံးမရဘူးဝိညာဉ်နဲ့ခန္ဓာကြည့်လိုက်ပြန်တော့ဝိညာဉ်နဲ့ခန္ဓာသည်ဘိက္ခုဝေနိစ္စတော်ဒုက္ခတော်အနတ္တတော်ဝိပတ္တိဒီဝိညာဉ်သိတယ်အခုတရားနာရတဲ့ကမ္ဘာသိနေတယ်ကြည့်ပါလားတတိနဲ့တတိမတူဘူးပထမအတန်ကိုကြားလိုက်တဲ့အသိမှုတွေဒုတိယအတန်ကြားလိုက်တဲ့အသိမဟုတ်ဘူးပထမအသိတွေချုပ်ပြောက်ပြီးဒုတိယအသိစားလို့ရောက်နေတယ်သိနေတဲ့အသိတွေကကြားစိတ်လေးကနဲ့တစိမ့်နဲ့တစိမ့်မတူဘူးမြင်စိတ်လေးပေါ်နေမြင်တာလေးသိလိုက်မြင်သိပြကြားသိပြနားသိပြစသိပြစက္ကန့်နဲ့စက္ကန့်နဲ့ရင်စီယမန္တမြလေးခဏလေးပဲကြားစီယမန္တမြလေးခဏလေးပဲနားစီယမန္တမြခဏလေးပဲစားစီယမန္တမြတောက်စီယမန္တခဏလေးပဲယန္နာကောင်းစီယမန္တမြလေးခဏလေးပဲကြံစီတွေးတော့စိတ်တဲ့ခဏလေးပဲခဏလေးပဲခဏလေးပဲစက္ကန့်နဲ့ပေါ်ပြီးစက္ကန့်နဲ့တောက်သွားတာတို့တော့တန်တတိစင်ရပဲဆက်ဆက်နေတဲ့တွေ့တာတော့ချက်ချင်းပေါ်ပြီးရှင်းရှင်းကြောက်ကြောက်သွားတာချုပ်ကြောက်သွားပြန်ပြီးအစားထပ်ဖို့တက်အစားထိုးပေါ်နေတာအစားထိုးချုပ်ကြောက်အစားထိုးချုပ်ကြောက်အစားထိုးချုပ်ကြောက်ဒါလေးအော်ဝိညာဉ်နဲ့ခန္ဓာဒီလည်းပဲမမြဲဘူးဝိညာဉ်နဲ့ခန္ဓာဒီဆင်းရဲတဲ့ဝိညာဉ်နဲ့အဆုံးမရဘူးအဲ့ဒါလို့ခန္ဓာကိုဖြစ်ချင်းဖြစ်ချင်းလက္ခဏာတွေမြင်လာပြီအနိစ္စသဘောဒုက္ခအနတ္တမြင်လာတဲ့ယောဂီပုဂ္ဂိုလ်ဟာဝိပဿနာဉာဏ်ဖြစ်တယ်အဲ့ဒီဝိပဿနာဉာဏ်အားကောင်းလာပြီဥရိယဘေယဉာဏ်ဥရိယဘေယဉာဏ်ပင်ကဘေယအာရိနဝနေဝိဒမုစိတုကမေတ္တာပရိသေသင်္ခါရုပ္ပကဉာဏ်ဟောသင်္ခါရုပ္ပကဉာဏ်အထိ
ပေါ်လာတဲ့အာယုံမန္တမြတ်တွေခံစားမှုအာယုံရုပ်ဖြစ်ဖြစ်ဝေဒနာဖြစ်ပါပေါ့ပေါ့ဥပ္ပခါတိရုပ်ပေါ်မှာပဲနှံ့ပြီးတော့မကန့်ကြီးတော့ဘူးဝေဒနာပေါ်မှာလည်းမကန့်ကြီးတော့ဘူးသင်ညာသင်္ခါရဝေဒမကန့်ကြီးတော့ဘူးအလုံးနယုတ်တဘာနန္နယုတ်နဘာတို့ပြီးသူခဏချင်းဖြစ်ပြီးခဏချင်းပြက်နေတာပဲရှိစက္ကန့်နဲ့ဖြစ်ပြီးစက္ကန့်နဲ့ပြက်နေတာပဲရှိတယ်ဘာတခုမှအတိတ်ခံကန်းခြင်းမရှိဘာတခုမှအတိတ်ခံကန်းကမရှိဘူးခဏဖြစ်ပြီးခဏပြက်နေတာပဲရှိအဲ့ဒါလို့မြင်မှန်များလာတဲ့အခါမှာအလိုစိတ်ကငြိမ့်ပြီးဖြစ်လာဖြစ်ဖြစ်ကိုမြင်ပြီးတော့ဖြစ်ချင်းဖြစ်ချင်းကိုမြင်ပြီးတော့ချမ်းသာနေတယ်ချမ်းချမ်းသာသာလေးနဲ့ဖြစ်ဖြစ်ကိုကြည့်နေရတယ်။တခါတည်းအဝေးကြီးကိုလှမ်းအဝေးကြီးကအာယုံလေးတခုပေါ်နေတာချင်းလိုက်ချင်းလိုက်ပဲသဘောလှမ်းမကြည့်နေရအဝေးကြီးကိုလှမ်းကြည့်နေရတယ်လို့ဖြစ်ဖြစ်တွေကိုမလှမ်းကြည့်။တခါတည်းအနိကအနိကဖြစ်ဖြစ်ကိုဖြစ်ချင်းဖြစ်ချင်းကိုအနိကလှမ်းမကြည့်နေရ။လှမ်းမကြည့်နေရအဲ့ဒါလို့အနိကကြည့်နေရတယ်အဝေးကိုလှမ်းကြည့်နေရတယ်လို့အတွင်းသဏ္ဍာန်မှာကြည့်နေရတယ်အပင်ကိုအာယုံနဲ့တွေ့နေကြည့်နေရ။တခါတည်းကိလေသာနဲ့ဖခင်ရောချင်းပေါ်သွားတခါကိလေသာကင်းတဲ့စိတ်တွေဖြစ်နေတယ်ဖြစ်စီပေါ်ပဲအာယုံလေးပေါ်ပေါ်ဖြစ်ပေါ်လာတဲ့မြတ်တော်သင်္ခတတရားသည်ခဏလေးဖြစ်နေခဏပြည့်နေတယ်ဘာတကုမအတီတခံခံချက်မရှိဘူးခန္ဓာကမြေတမ်းဖြစ်ဖြစ်မြေတမ်းပြည့်နေတယ်မြေတမ်းဖြစ်ဖြစ်မြေတမ်းပြည့်နေတယ်ဒါကိုဉာဏ်နဲ့ကဲခတ်ပြည့်နေဒေသိလေးပေါ်ပေါ်ရုပ်ပေါ်ပေါ်နာမ်ပေါ်ပေါ်လာတဲ့ရုပ်တဲ့နာမ်နဲ့ပရမတ္ထသတ္တစက္ကန့်နဲ့ပြုစက္ကန့်ဖြစ်နေတာလေးကိုကြည့်ပြီးတော့ဒေအာယောစီဝမတဏမာနဒိဋ္ဌိလိုပဲမကန့်ကြီးတော့ပါပဲနဲ့သူသဘောသူဖြစ်နေတာလေးတွေသူ့ပြည့်နေတာလေးကိုဖြစ်ချင်းဖြစ်ချင်းကိုကြည့်ပြီးချမ်းချမ်းသာသာနဲ့ဖြစ်ဖြစ်ကိုကြည့်ပြီးတော့နေတာချမ်းသာနဲ့အင်္ဂါရုပ္ပကံညာအဲ့ဒါဝိပဿနာသမာဓိတိဖြစ်တယ်ဝိပဿနာသမာဓိတိဆိုဒီဘောဂသင်္ခါရအနိစ္စတိဝတိနာပရိဝိမာန်တတိဆိုခြင်းကြောင့်ဘုံသုံးပါးဖြစ်တဲ့ခန္ဓာမှန်တယ်များဒီအကုန်ဖြစ်ပြီးပြည့်နေတာပဲလို့မြင်နေတာဒီခန္ဓာကြီးကြီးနဲ့ခန္ဓာဓမ္မကနခန္ဓာတို့ပဲခန္ဓာဖြစ်ဖြစ်ဖြစ်ပေါ်လာတဲ့များတော့ယုံနဲ့ဓမ္မသင်္ခါရတရားတို့ဒီတော့သူဖြစ်ပြီးသူနဲ့ပြည့်နေတာလေးကိုဉာဏ်နဲ့ကြီးကြီးဖြစ်ဖြစ်နေမြင်နေကြိုက်ပြီးချင်းသာသာဖြစ်ကြည့်နေတာသိကဘယ်အာယုံတော့မကန့်ကြီးတော့လောဘဖြစ်စီအာယုန်လေးပေါ်လာတဲ့တည်းမပေါ်သူ့မကတ်တော့ဒုက္ခဝေဒနာလေးပေါ်ရင်ဒုက္ခဝေဒနာဝေဒနာမကတ်တော့ဒုက္ခဆင်းရဲတဲ့အာယုန်လေးပေါ်ရင်ဆင်းရဲစီရနောက်ကိုစိတ်ကမမြင်တော့မှလိုက်တော့ဆင်းရဲတဲ့ချမ်းသာလေးမပေါ်တဲ့အာယုန်လည်းမလိုက်တော့ဘယ်အာယုန်တော့မလိုက်တော့ပါဘူးချေကိုညီအေးတော့ချေဖြစ်ကြီးရင်ကြီးချမ်းသာတဲ့နေ့အလိုအေးချမ်းချမ်းသာပြီးနေတယ်ချမ်းသာတာတကောင်းသက်သာလေးနေလေးရှိတယ်အဲ့ဒါလေမိမိရဲ့ကိုယ်ပိုင်တကယ်ဝိပဿနာချမ်းသာဖို့အဲ့ဒီကဒီဝိပဿနာသမာဓိတိချမ်းသာဖို့အဲ့ဒါပြောတာဝိပဿနာဉာဏ်လေးနဲ့ကြီးပြီးတော့ပဝန်ကြီးလောကကြီးဆင်းသုံးနေတဲ့မေတိအာယုံလေးကိုမလိုက်တော့ဘူးတယောက်တည်းနေတည်တည်းဆိုအဲ့ဒါပြောခန္ဓာကတယောက်တည်းဖြစ်နေတယ်စိတ်ကလည်းကမ္မထာအာယုံလေးပေါ်မှာစိတ်ကိုညွတ်ကိုင်းပြီးထိုင်နေစဉ်နဲ့ဒီစိတ်လေးနဲ့ဖြစ်ဖြစ်နေမင်းနဲ့ကိုက်နေတယ်ဉာဏ်နေစဉ်သွားနေစဉ်အရိယာဘုရားအရိယာဘုရားမှာရှိကဖြစ်ဖြစ်နေနောက်ကမေကင်နေကိုက်ပြီးကြည့်နေတာအဲ့ဒါလေဝိပဿနာချမ်းသာဖြစ်ခြင်းဖြစ်ခြင်းကိုမြင်ပြီးချမ်းသာနေတာ။ဘုသမထချမ်းသာကတော့ဇန်ချမ်းသာဆိုတာကဖြစ်ဖြစ်ဒီမမြင်ဘူးသူကဖြစ်တာလေမသိဖြစ်တာလေမသိအနေစာဒုက္ခနဲ့တောင်မှကြည့်ကိုငြင်းပြီးချမ်းသာနေတာပဲရှိတယ်။အဲ့ဒါလေကွာတယ်။ဒီဇန်ချမ်းသာနဲ့ဝိပဿနာချမ်းသာကွာတယ်။ဇန်ချမ်းသာကသမာဓိအာယုံတော့သမထချမ်းသာသမာဓိကိုအချိန်ပြီးသမာဓိချမ်းသာတယ်သမာဓိဖြစ်ပြီးညင်ဘာမှအနေစာလည်းမတွေ့ဒုက္ခလည်းမအနတ္တလည်းမတွေ့ဘူးတွေ့အောင်လည်းမကြိုးစားဘူးသူကဇန်ချမ်းသာဆိုတာကအနေစာလို့ပြီးဇာမဖြစ်တော့အနေစာနဲ့ဒုက္ခအနတ္တကိုမြင်ဖြစ်တတ်ပြတ်တတ်ကြည့်လို့ရှိရင်အဲ့ဒါဇန်ချမ်းသာမဟုတ်တော့အနေစာလည်းမတွေ့ဒုက္ခအနတ္တလည်းညင်ချမ်းသာထိုင်နေချမ်းသာထားတယ်ချမ်းသာတယ်တခုပဲရှိဝိပဿနာချမ်းသာကြတော့ဖြစ်နေတာပြနေတာကိုကြည်ပြီးတော့ချမ်းသာနေတာကြုံကြည်လိုက်ပြန်နေဖြစ်ပြီးပြနေတဲ့ဝေဒနာကြီးဖြစ်ပြီးပြသင်ရတဲ့ခဏအဲ့ဒါညီငွေတဲ့စီလေးတွေအဲ့ဒီချိန်မှာပေါ်သွားတာပေါ့သင်္ကာရုပ္ပကညာယနုအနုပန်းဆင်ရမှာညီငွေတဲ့စီလေးတွေ
ယုတ်ကိုညင်ဝင်လာတဲ့ဝေဒနာညင်ဝင်လာတဲ့တင်ညာတင်ဝေခန္ဓာ၅ပါးလုံးညင်ဝင်တဲ့စိတ်ဒါနဲ့ညင်ဝင်တဲ့စိတ်တွေမပေါ်သေးတင်ညာကာလပါလို့ဝိပဿနာညာမပေါ်သေးဘူးဒီခန္ဓာကိုညင်ဝင်လာတခါနဲ့ယုတ်တဲ့ယုတ်ပိုင်ဆိုင်ရာကြည့်လိုက်ပြန်တော့လည်းပါဝါဒီတက်ကြီးလေးပါကိုကြည့်လိုက်ပြန်တော့တက်ကြီးလေးပါပတ္တဝီတက်ကြီးလိုက်ပြန်မှာမှုတော်မှုသဘောတွေဒါတည်းလည်းမမြဲဘူးတခါနာပူတဲ့သဘောတွေအေးတဲ့သဘောကြည့်လိုက်ပြန်တော့ပူသဘောကိုတွေ့ပြီပြန်တော့လည်းပဲပူတဲ့သဘောတွေကြည့်လိုက်ပြန်ပူနေတဲ့စိတ်ကနှမိခံစားနေတယ်။အဲသီရိနာပြရုပ်ပတိအုံနေနာပြရုပ်ပတိကိုယုတ်ဆိုတာကသီရိနာပြအုံနေနာပြရုပ်ပတိအပူကြောင့်လည်းယုတ်ကဖောက်ပြန်နေအေးကြောင့်လည်းဒီယုတ်ခန္ဓာဖောက်ပြန်နေတယ်။တက်ဒီမမြဲဘူးကြည့်လိုက်တယ်။ဟောတသမတ်တဲ့မဟုတ်ကြတော်တော်အေးတဲ့သဘောတွေကိုခံစားနေနေလို့ကောင်းသလိုလိုပူတာလေးခံစားနေစိတ်ထဲမှာပြင်းမှန်းပြီးဖြစ်နေတယ်။ပင်မနေတဲ့စိတ်ထဲမှာပင်မနေတဲ့အာယုခံစားနေရတာလည်းမမြဲဘူးပင်မနေရတယ်ခဏခဏပဲပြန်ကြည့်မချိပင်မလုံးလုံးလည်းပဲပူလို့လည်းပဲစိတ်ထဲမှာပူလောင်ပြီးစိတ်ထဲမှာနွမ်းနယ်ပြီးမနေဒေါမနတာစိတ်တွေမကျေမနပ်မဖြစ်နဲ့။အော်ခန္ဓာကိုယ်သဘောမှမဟုတ်ပဲ။ဒီဇောတတိလည်းအနိစ္စဒီဇောတတိဒုက္ခဒီဇောတတိအနတ္တပဲဒီဇောတတိယုတ်ဒီဇောယုတ်ဟာလည်းအနိစ္စပဲဒီယုတ်တရားမှန်တယ်မြတ်တဲ့အနိစ္စဒါလေးကိုမြင်အောင်ကြည့်ရတယ်။ပူရင်လည်းအနစ်ဆလည်းတွေးရမယ်။တေးတဲ့သဘောလည်းအနစ်ဆကိုတွေးရမယ်။တကောင်းတဲ့သားလေးနေရသည်ဘယ်လိုပဲနေရတဲ့အောင်မမြဲဘူးတာ။ဘာတမို့ဘာတခုမှတသမတ်ထက်မရှိဘူးဆိုတာမြင်နေရ။ဝါယောယုတ်ကြည့်ပါလားအခုဝင်လင်းထွက်လေရှူနေတာ။လေလေရှူချက်နေတာ။အဲ့ဒီဝါယောတက်ကိုကြည့်လိုက်ပြန်တော့ဝါယောတက်ရှူချက်မှုရုပ်တက်သည်။မမြဲဘူး။ပထမရှူလိုက်တဲ့သဘောရှူနေကြည့်နေကြည့်နေတဲ့ဖက်သူမရှိတော့ဘူး။ရှူတယ်နဲ့သဘောတက်တယ်ဖြတ်သူချုပ်တော့ဝါရောက်တဲ့ယုံချုပ်တော့ပါကြီးနေစီမှာတော်ရထွက်လေဆိုတဲ့ရှူထုတဲ့သဘောလေးပေါ်သွားများကြီးနေစီမှာသူလည်းမရှိပြန်တော့ဝင်လေးပါအစာတို့ချုပ်ပြထွက်လေအစာတို့ပုတ်ချုပ်ပြဝင်လေးအစာတို့ချုပ်ပြထွက်လေအစာတို့ချုပ်ပြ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 ဒါပဲရှိအာလိုဖြစ်ပေါ်လာတဲ့မြတ်တော်သင်္ခါရတရားတွေအကုန်ဖြစ်ပြီးအကုန်ပြတ်အာလိုဖြစ်ပြီးအာလိုပြတ်နေတယ်ဖြစ်ပြီးပြနေတာကခန္ဓာကြည့်နေတာလေးကညံဖြစ်ပြီးပြနေတာလေးကခန္ဓာကြည့်နေတာလေးကညံခန္ဓာနဲ့ညံကိုတွဲထားခန္ဓာကြည့်ပေါ်ညံသည်နေကြိုက်ပြီးတော့ကြည့်တာအကဲကံပြီးကြောင်းညာဆက်ပြီးတော့ကြည့်ခန္ဓာကကိုယ်သဘောမဟုတ်ဘူးသူ့သဘောဆောင်နေတာခန္ဓာတွေသူ့သဘောသူ့အမြဲတမ်းဆောင်ပြနေတယ်ကိုယ်ကအကဲကံပြီးကြည့်သိခံပြီးကြည့်တဇဲမမကဲ့ကဲ့ပြီးကြောင်းညာဆက်ပြီးကြည့်ငါမရောစီနဲ့ငါသဘောသူ့သဘောသူဆောင်ပြနေတာလေတဇဲမမကဲ့ကဲ့ပြီးကြောင်းညာလေးစီတော့ဩသဘောခန္ဓာကိုတွေ့လိုက်ဒါကြောင့်ဓာတ်ကြီးလေးပါးနဲ့ပတ်သက်ပြီးပထဝီဓာတ်ကြည့်ရင်လည်းပထဝီဓာတ်ရဲ့အနေစဒီဇောဓာတ်ရဲ့အနေစဝါယောဓာတ်ရဲ့အနေစအာဘောဓာတ်ရဲ့အနေစရှိတဲ့ထွတ်တာတွေခန္ဓာကနာအပေါ်လေးတွေသွားနေရတာလေအာဘောဓာတ်တွေဒါလည်းမမြဲဘူးတသမတ်တည်းမရှိဘူးအာလိုပဒွေတည်သောအဘောဝါယောဓာတ်ကြီးလေးပါတို့ဒီလည်းမမြဲဘူးဆင်းရဲနေတယ်စိုးမရဘူးအဲ့တလို့ဓာတ်ကြီးလေးပါတို့ရဲ့ဓာတ်ကြီးလေးပါတို့သောရုပ်တက်ကိုလည်းကွာပိုင်ပိုင်နေနေသိရရုပ်နာနေကွဲရတယ်ပြဉ္ညာနဲ့ပရမကွဲရတယ်အခုတရားနဲ့တရားဟောတရားနဲ့ညာသောခန္ဓာကြီးကဓာတ်ကြီးလေးပါဖွဲ့တဲ့ခန္ဓာကိုယောက်ျားမဟုတ်ဘူးမိန်းမမဟုတ်ဘူးပုဂ္ဂိုလ်တရားမဟုတ်ဘူးဒီခန္ဓာကိုယ်ထဲမှာပထဝီဓာတ်တွေထည့်ထားတဲ့အာဘောဓာတ်တွေဝါယောဓာတ်တွေဒါပဲရှိတယ်။ခန္ဓာတော်လုံးမှာအသားဆိုင်နေဆိုတော့ပထဝီဓာတ်တွေတာ။ယောက်ျားမဟုတ်ဘူးတာ။အပြင်ကအာယီတို့အာယီဘက်ကအသားတွေအကျော်တွေအစာတဲ့အာဆောင်တွေဒါတွေဥဒိဥမနှလုံးသုံးဓာတ်တွေပထဝီဓာတ်နဲ့ဆက်ပထဝီဓာတ်တွေရုပ်တရား။သူဖောက်ပြန်တယ်။အာဘောဓာတ်စနေပါဇတိတွေထွက်နေတဲ့အာဘောဓာတ်တွေပေါ်လေးတွေဆောင်တဲ့သွေးတွေရောအာဘောဓာတ်တွေတို့အာဘောဓာတ်တွေကလည်းမမြဲဘူးရှင်းနေတာကဒီခန္ဓာကိုယ်ထဲမှာပထဝီတည်သောအောက်ဓာတ်ကြီးလေးပါးဖွဲ့စည်းထားတဲ့ခန္ဓာကိုယ်ကြီးကဒီဓာတ်ကြီးလေးပါးတစ်ခုခုဖောက်ပြန်သွားပြီဆိုတော့တခါနဲ့တိုင်းတို့ခန္ဓာကိုယ်ပွတ်ထွက်သွားပြီဝါယောဓာတ်လွန်ကဲသွားပြီဆိုခန္ဓာတကူလို့ဒီတခါနဲ့လူတယောက်ကသဏ္ဍာန်နဲ့ပြည့်နေတဲ့ဆိုဝါယောဓာတ်လောကတိုင်းတို့ခန္ဓာဖောက်ခြင်းကိုအသားတွေလက်တွေခြေတော်တွေအခုတယောက်တစ်ချက်ဖြစ်ကုန်တယ်အပူတွေလွန်ခဲ့ပြန်လို့ခန္ဓာကိုယ်ဖျော်ဖျက်ပျက်စီးသွားတယ်။အ
အဲဒီလွန်ကဲလို့တဲ့ခန္ဓာကိုယ်တကူပျက်စီးသွားတတ်တယ်။ရည်ဓာတ်တွေခါချောက်သွားလို့လည်းပျက်စီးတတ်တယ်။ရည်ဓာတ်တွေလွန်ကဲလို့လည်းခန္ဓာကိုယ်ထဲမှာပျက်စီးတတ်တယ်။လေဓာတ်တွေလွန်ကဲလို့လည်းခန္ဓာကိုယ်ကပျက်စီးတတ်တယ်။မာယောတက်လေးတခါတည်းအပြင်လေကြီးမုန်းကြီးတွေတက်ကြည့်ပါလားတခါတည်းလေကြီးမုန်းကြီးတက်တော့အိမ်ဒီဘာတွေပျက်စီးသွားခန္ဓာကိုယ်ကြီးတော့မှလမ်းသွားတိုင်းဆိုလဲပြီးတော့တနေရာမှာအပင်ပြီလို့သေးတာလည်းအများကြီးပဲ။မာယောတက်လွန်ကဲပြီးတော့ပြီးတော့လေပြတ်သွားပြီခန္ဓာကိုယ်တည်းလေနီးသွားပြီလေပြတ်သွားပြီဆိုပြီးတော့ဘလို့မလုပ်လို့မရဘူးပျက်စီးသွားပြီခန္ဓာကိုယ်ယုတ်ကရစီဒါဆိုရင်ဒီခန္ဓာကိုယ်ကြီးကပထဝီဓာတ်အာဘောဓာတ်ဝါယောဓာတ်ဒေဇောဓာတ်ဆိုဓာတ်ကြီးလေးပါးကမြတ်တန်နေလို့တို့နေလို့ထိုင်လို့အသက်ရှင်နေရတာဓာတ်ကြီးလေးပါးမြတ်တန်နေလို့တို့နေရထိုင်ရတာအဆင်ပြေတာထို့ဓာတ်ကြီးလေးပါးသည်မမြဲဘူးတော့မြင်ရပထဝီဓာတ်ကိုလည်းအနိစ္စတော့မြင်ရမယ်။မာသဘောပြော့သဘောလေးကြီးကြီးလိုက်။ဒီမာတဲ့သဘောတော်တယ်ပြော့တာတခါနဲ့အောက်ပိုင်းတစ်ပိုင်းနဲ့လှုပ်လို့မရဖြစ်နေတယ်။တောင်းတင်းပြီးလှုပ်လို့မရဖြစ်နေတယ်ပထဝီဓာတ်ရဲ့ပေါက်ပြန်ကြီးတော့။အဲ့တော့သွားပြီးတော့ငါဘာဖြစ်သွားလဲမသိဒိဋ္ဌိမကတ်ချင်းနဲ့။ဒါပထဝီဓာတ်ကပေါက်ပြန်တာတတိကံကြီးတဲ့စိတ်ကိုချောချခန္ဓာကက်ကက်ရောသူပြော့သွားတာ။ပုံမှန်လေးဖြစ်လာတယ်။အဲ့ဒါကြီးတာငါသွားပြီးမရောဘူး။ရုပ်တရားဖောက်ပြန်မှုပေါ်မှာငါဖြစ်နေတော့ပြီးတော့မသိမိဘူးလို့ငါဖြစ်နေတော့ပြီးအရှင်းမခံဘူးလို့ငါဖြစ်နေအရှင်းခံလိုက်တဲ့အတွက်တောင်ကြောင့်ပြင်မနေငါဆိုတိတိဖြစ်သွားဘူးတက္ကရာမှာငါဖြစ်နေငါဘာဖြစ်တော့မသိငါဘယ်လိုဖြစ်သွားလဲမသိဘူးငါလည်းမလည်ဖြစ်တော့မလားမသိနှလုံးရတော့မလားမသိတခါတည်းနှလုံးကိုယ်စားလေးမြန်နေတဲ့တမာတိချိန်ကောင်းတော့ဒိန်းဒိန်းဒိန်းလို့ပြောတိုင်းကိုင်လှုပ်တယ်လို့ဖြစ်တယ်ခန္ဓာကိုယ်လို့ဒီဒီဒီလူကြီးကကြိုင်ထုတ်တယ်လို့ပြနေတတ်တယ်။အာငါဘာဖြစ်လဲမလဲနှလုံးရောကဖြစ်ပလားမသိဘူးဆိုပြီးတော့ထိတ်ထိတ်မကတ်နဲ့ငါမရောစင်နဲ့။အော်ခန္ဓာကဖောက်ပြန်တဲ့သဘောဖောက်ပြန်နေတာကိုစိတ်ကိုချောချခန္ဓာကြောကြည့်နေတော့သူ့ပျောက်သွားတာ။ဒီကြီးတဲ့ခန္ဓာကဘာပဲပေါ်ပေါ်ရုပ်တတ်ပဲပေါ်ပေါ်နံတတ်ပဲပေါ်ပေါ်ပေါ်လာတဲ့အာယုံမှန်တဲ့မြတ်ကြီးခဏလေးပဲ။ခိတ္တခန္ဓာလေးဖြစ်နေတယ်ကြည့်နေရင်းမှခိတ္တခန္ဓာလေးပြတ်သွားတာ။ဘာတစ်ခုမှတသမတ်တည်းမရှိဘူး။ဒါလေးဒီကိုတို့တော်ကောင်းများနားလည်ထားရမယ်။ဘာတခုမှအိစမရှိဘူးခန္ဓာကိုယ်တကလုံးမှာဘာတခုမှဒုက္ခမရှိဘူးဘာတခုမှအတ္တမရှိဘူးခန္ဓာတကလုံးမှာ။နိစ္စဒုက္ခအတ္တတွေသုပါတိဘာတခုမှမရှိခန္ဓာတကလုံးမှာအိစပဲရှိတယ်မမြဲဘူး။ဒုက္ခပဲဆင်းရဲနေတဲ့အနတ္တကိုယ်ပိုင်ကိုထားသလိုမနေဘူး။တရားဝိတုမှန်တယ်များလည်းကိုဖြစ်ခြင်းသလိုဘာတခုမှမဖြစ်ဘူး။တို့ဖြစ်ခြင်းတလို့ဖြစ်ပြီးပြည့်ခြင်းလို့လားပြည့်နေတယ်ခန္ဓာကဒါဝဉာဏ်လေးဉာဏ်လေးနဲ့ဒီသဘောလေးကိုဉာဏ်လေးနဲ့ကြက်ခတ်ကြည့်တော့ဩဒီလိုကိုလို့သိတာဩခန္ဓာကဒီလိုပါလားလို့နားလည်အဲ့ဒါဆိုရင်သုံညာဖြစ်သွားတယ်ဘာတခုမှဆွဲတမ်းကြမသုံညာတတ်ဖြစ်သွားတယ်အဲ့ဒါဒီဒီလိုမြင်သွားပြီဆိုရင်ဝိပဿနာချမ်းသာဖြစ်မယ်ချမ်းသာတဲ့ဝိပဿနာဖြစ်ဖြစ်ဒီမြင်မြင်နဲ့ဖြစ်ဖြစ်ဒီဖြတ်သွေးရက်သွားတာဖြစ်ဖြစ်ဆုံးကိုညံနဲ့ရုံးထွက်သွားတာအော်ချုပ်ငင်းသွားပြီကိုလို့မြင်နေတာမယ်ချမ်းသာချုပ်ငင်းနေတဲ့တတ္တိလေးကြီးကြတော့နေပါချမ်းသာဖို့ချမ်းသာနေပါချမ်းသာအဲ့ဒီဖို့စိတ်တွေခဏခဏဝင်ဝင်ပြီးတော့ဖို့စိတ်ကဒီသင်္ခါရဒုက္ခလိုမျိုးပဲအသင်္ခါရတဲ့နိဗ္ဗာန်တဲ့ကိုညွတ်ကန်ပြီးတွေ့နေတဲ့ချင်းချင်းကြီးနေတဲ့ဖို့သောဒါမချမ်းသာရဲ့ကိုချမ်းသာရဲ့နေပါချမ်းသာဒီချမ်းသာခြင်းခုနှစ်မျိုးရှိတယ်ဒီတရားကိုဘယ်သူဟောတယ်လဲဆိုတော့မြတ်စွာဘုရားလက်ထက်တော်တော်ဘောထဲမှာတာမဏေတွေမှာဒုက္ခတာမဏေဆိုတာရှိပြီးတော့ဒီဝရတာမဏေတို့တော့ထဲမှာခရိယရေဝရတို့ခြားတော်ထဲမှာတရင်တော်ခရိယဝရတို့အဲ့ဒါတခါတည်းကျတော့ဒီခန္ဒီနည်းရှိတဲ့တော်ကြောင့်လည်းဒီကုမှာသွားတော့ပြီးတော့တရားဓမ္မတွေဥပုသေဥပုသရင်ဒီလာတွေအဲ့ဒီမှာယူပြီးတော့တရားနာတဲ့ကိုရင်းတရားဟောတော်မူပါအရှင်မြတ်ကလေးကမောင်ဒုက္ခကဒုက္ခသာမဏေကဒုက္ခိတဟောတာဒုက္ခမောဇ္ဇတာယေဝဒလည်းခရိယေဝရအဲ့ဒါဒုက္ခိတဟောတာဒုက္ခမဒါပဲဟောတာအာကျမ်းပါချမ်းသာကြပါဒါပဲဟောတာပြီးဒါပဲတော်ရည်လုံးနေဟောတာတော့
တတင်းဝါလာလဲကျဲ့ရောတတင်းကျဲ့ပြီးမကြခင်မှာသူယဟန္တာဖြစ်သွားချင်ယဟန္တာဖြစ်တဲ့ကမြတ်စွာဘုရားရှင်ဒီရှင်သာရိပုတ္တရာရဲ့ညီလေးဖြစ်တော့ရိယာဓိဝတ္တယံတို့အသည်အရိပုတ္တရာညီတော်ကြီးဖြစ်တဲ့ဧဝရစီမှာပြန်သွားမယ်လက်ရတဲ့ပုဂ္ဂိုလ်လက်ခဲကြရှင်သာရိပုတ္တရာဦးဆောင်ပြီးဘုရားနာကရှင်မောဂလလို့ပေါင်းပေါ့900လက်ခရီးကနေနဲ့ကြာတော့ဘုရားဘာပြောလဲဆိုအဲ့ရှင်ဒါဘုရားရှိကသီဝရိပါပါစေတဲ့ရှင်သီဝရိပါပါစေရှင်သီဝရိကရှိကနေကြွဘုရားလမ်းကြွလာမယ်လမ်းလျှောက်လာမှာသူအကုန်ရှင်သီဝရိကြီးရှင်သီဝရိမထေရဲ့အတိတ်ကံကသိပြီးတော့ကောင်းလာဘူးဒါနပါရမီအကုန်နဲ့အတွေ့အကြုံကြောင့်လက်လာပါပေါ်တဲ့နေရာမှာသာဆုံးဖြစ်တယ်ဘုရားရှင်ပြီရှင်သီဝရိကသာဆုံးတယ်သံဃာ900လို့တဲ့တောတွေဖြတ်သန်းတော့တယ်တောတွေမှာတောဆောင်တဲ့ဒီကယောနီသူတို့ဒီယောနီဒီယောနာဒီနာယနီတဲ့ပုဂ္ဂိုလ်တွေကြတော့အဲ့ဒါတဲ့ယောလူတွေကအာရှင်သီဝရိကြွလာတယ်ဆိုဦးဝိုင်းလာကြဘုရားဝန်သံဃာတော်ကြွလာတယ်သူတို့အရှင်ပြဘုရားပါသေးလဲပြဘုရားဝန်သံဃာတော်ကြွလာအာကြွလာဟာယောလူတွေလက်မဆန်းဆွန်နေလားလူရတန်းကြယောမနီတဲ့တောကြီးတဲ့ရောက်တဲ့အခါကျတောဆောင်တဲ့ဒီကညီကြီးကတော့ပန်းစင်းပြီးရှင်သာရှင်သီဝရိအကြောင်းကြီးခံပြီးတော့ဘုရားဝန်သံဃာတော်တွေဖူးလဲဖူးရတယ်ဆွန့်နေလူရတယ်ရတဲ့ချောက်လုံးခက်ခဲမရှိအာလူတွေသိမရှိပြန်အာဩကြတော့ဘောယဟန်တော်ဒီပုထုဇဉ်ဆိုတော့မပြောနဲ့မပြောနဲ့ပုထုဇဉ်ယဟန်တော်ဒီကအာဩเสียဖြစ်ပြီးတော့ခရိယရေဝဒရဲ့သူကရှားတော်ထဲမှာတော်ထဲမှာစူးထုံနေကြမှာဇယောက်လေးတာမန်လေးအဆောင်လေးဆောက်ပြီးနေတာဘဝကိုအဲ့လိုကြိုးစားကြတယ်ဒါပေမဲ့မြတ်စွာဘုရားရှင်တန်ခါတော်ကြွလာပြီဆိုရင်အဲ့ဒီနေရာတရားမင်းကပြောတယ်ပါတိကရိယာရိဝဒရှင်မြတ်တရင်သုံးတော်မူတဲ့နေရာကိုဘုရားရှင်ကတန်ခါတော်900ကြွပြီတရင်သုံးလို့ရောက်တင်းဒီသွားပြီးဖန်ဆင်ထားလိုက်ကျောင်းတော်ကြီးအလုံးနဲ့တင့်တယ်အောင်အဲဒီမှာယောသူယောသားတွေလာပြီးတော့ဘုရားပြုလို့ရအောင်တရားနာလို့ရအောင်ဟာဝိဒိယနာသာကတခါတည်းမှာတရိနေသာဝိဒိယနာသာတို့လာပြီးဖန်ဆင်းလိုက်တာအလုံးအောင်းပဲကောင်းတဲ့ပြတ်တက်ချက်ချွေချောင်းကြောင်ဖြစ်ဟာမြတ်စွာဘုရားလည်းကြွအရင်မှာသင်တဲ့လျောက်ပဲတရင်သုံးဒေဒီကလူကြီးကလည်းလာကြကြီးကြီးခန္ဓာနဲ့ပွဲကြီးပေါ်အဲ့ဒီတော့ချွေချွေပုထုဇဉ်ရဟန်းတော်တွေကအတင်းနေဖြစ်နေပုထုဇဉ်ဆိုတာသိတယ်ပဲအတင်းဖြစ်နေကောင်းလဲမကောင်းလဲမကောင်းလဲမကောင်းမျိုးပြောတယ်ဒီကျွာလာဘုရားကြွတော်မယ်ဆိုရင်ဘုရားရှင်သည်ရှင်သာရိပုတ္တရာညီမလို့ကြွတာ။တာမန်ယံတော်ဆိုမကြွဘူးဘုရားကဟဲ့တယ်လို့။တော်တို့တို့ကဘုဒ္ဓရှင်အားလဲတော့မျိုးမျိုးတွေစကလုံးတွေဝေဖန်တတ်ကြတယ်။ဘုရားကညီလေးနေ။ညီချင်းသားလေးပါအတိတ်ပါရမီရှိတဲ့ပုဂ္ဂိုလ်။တကယ်ကြီးမားသောပါရမီတက်ခံရှိတဲ့ပုဂ္ဂိုလ်လေးကိုမြတ်စွာဘုရားရှင်းမြောက်တာကိုပြောပြ။အဲ့တော့ခေကြရေဝဲတာခြားတော်တဲ့ဘုရားကြွတဲ့အမှာကြီးကျယ်လိုက်တာအာဩပဲကောင်းလိုက်တာ။ဟုတ်တယ်နေမရတဲ့ဘိလေးတခြားလို့ရတဲ့နေရာလည်းပုံထားဘယ်ဟာသုံးရတဲ့တရင်သုံးအဲတပတ်တော့တရင်သုံးအဲရောက်တဲ့ကမ္မနဲ့ဆိုဘုရားကအဲစာရမလို့တပတ်သုံးရပဲပြောဓာသူဝါသားတွေလက်သူနေသားတွေရောက်လာတော့ဆက်ဆိုဘုရားရှင်ကအဲရီဝဒဝိဝဒဒီဝါသူဝါသားနေသူနေသားတရားလေးပါလေပေါ့အိုးတရားတွေပါပြောလို့အရှင်ဘုရားရေသူ့မခိုင်းပါနဲ့ဗျာမောင်တိတ်တော်လည်းဒီလိုပဲအရှင်ဘုရားတိတ်တော်တောင်းနေလည်းဒီလိုပဲအရှင်ဘုရားမဟုတ်ခိုင်းပါနဲ့ဗျာဒီကိုယ်တော်ဟောလို့ရှိသူ့ဤတော်ဟောတယ်နဲ့ပြီးမှာပါဗျာတခါလို့သူ့ဤတော်တော့ဒုက္ခမုံစတာပဲဒါပဲဗျာအဲ့တော့မြတ်စွာဘုရားကခြေသာယေဝဒတိတ်တော်တောင်းနေလည်းခြေသာတိတ်တောင်းနေဒုက္ခိဋ္ဌာရဲ့အကျေတဝိသူ့ဤတော်ဟောတာရဲ့အကျေတဝိဒုက္ခမုံစံတရအခြေတဝဲကိုချက်သားဟောပြပါဖလိုက်ဒီတရားဓမ္မတွေယဟန္တာဖြစ်သွားတာဟုတ်ယဟန္တာလည်းဖြစ်တဲ့အဘိဓမ္မပရိသမိတာပတ္တ၄ပါးနဲ့ဖြစ်သွားဆက်လက်ပညာပုဂ္ဂိုလ်လေးဖြစ်သွားကြပရိသမိတာ၄ပါးဆိုနေရောတပိသမိတာအတ္တပရိသဏိတပရိသမိတာအကုန်လုံးစာတိတာသင်စရာမလိုဘဲနဲ့ယဟန္တာလည်းဖြစ်သွားအကုန်လုံး
ပိဋကတော်တွေအကုန်ဖြစ်ရတယ်ပါဠိစကားလုံးတွေကိုလည်းတိကျတလုံးမှအလွဲမချော်မရှိပါဠိစကားလုံးတွေပြောတတ်တယ်ပါဠိနဲ့ဘုရားဟောတဲ့အတိတ်အကုန်လုံးပိဋကတော်မှာတဲ့ဟောနေပြောတတ်တယ်အဲ့တော့ပရိသတ်တွေကိုဒုက္ခတရဒုက္ခတဩဒဒုက္ခမောဇတသဝိတံကိုစိနေပြကြမှာချမ်းသာဟောတာဖြစ်ကြပါသည်ဒုက္ခကိုစိစိစိမောဇတလွတ်ခင်းကြပါသည်ဘုရားတို့ပြီးတော့ဒုက္ခတာဖြစ်ပုံဒီခန္ဓာ၅ပါးယုံနဲ့ဓမ္မသင်္ခါရတရားတို့ဘုမထုတ်ပြဉာဏ်တို့ဖြင့်အနိစ္စကိုအနိစ္စနဲ့ဒုက္ခကိုဒုက္ခနဲ့အနတ္တအနတ္တနဲ့မြင်လာပြီဆိုရင်ယုတ်တရားကိုလည်းခဏလေးကဟောခဲ့ပြီယုတ်တရားရဲ့အနိစ္စကိုတွေ့တဲ့ယုတ်တရားရဲ့ဒုက္ခယုတ်တဲ့အနတ္တဝေဒနာတဉ္စသင်္ခါရဝိညာဉ်ခန္ဓာလေးပါလို့တပါးချင်းတပါးချင်းဝေဒနာရဲ့ဝေဒနာခန္ဓာရဲ့မမြဲတာတွေဝေဒနာခန္ဓာဆင်းရဲတဲ့ဝေဒနာခန္ဓာဆိုးမရတာတွေသင်္ခါရခန္ဓာရဲ့မမြဲတာတွေသင်္ခါရခန္ဓာရဲ့ဆင်းရဲနေတာသင်္ခါရခန္ဓာရဲ့ဆိုးမရတာတွေဝိညာဉ်နဲ့ခန္ဓာသင်ဝိညာဉ်သင်္ခါရခန္ဓာရဲ့အနိစ္စသဘောတွေသင်္ခါရခန္ဓာနဲ့ဆင်းရဲသဘောသင်္ခါရအနောဆိုးမရတဲ့သဘောတွေဝိညာဉ်နဲ့ခန္ဓာရဲ့မမြဲတာတွေဝိညာဉ်နဲ့ခန္ဓာဆင်းရဲလို့ပြောဆိုးမရတာခန္ဓာ၅ပါးကိုတစ်ပါးချင်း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 ထောက်ထောက်ကိုခေါ်တာအရှင်မြတ်ကလေးကအဲဒါလို့ခန္ဓာကိုယုတ်ကြည်လဲယုတ်ကလည်းဘာတစ်ခုမှနေစာဒုက္ခအတ္တမရှိတော့ဘူးဝေဒနာတွေပညာတွေသင်္ခါရဝင်ခန္ဓာ၅ပါးလုံးကိုနေစာဒုက္ခအတ္တသဘောမှာစိတ်သုံးနေတာကိုမြင်တော့ဒီခန္ဓာကိုကြီးယုတ်ကိုလည်းမလိုချင်တော့ဘူးလူတွေစိတ်ထဲမှာညှင်းဝေးသွားချတယ်ညှင်းဝေးတဲ့စိတ်ပေါ်ဟောပင်းရှင်မြတ်ကယုတ်တရားရူပံနေဇဝါအနေဇဝါတိအနေဇံပန္တိယောဂမမြဲဘူးယောဂတိယုတ်ခန္ဓာတိမြဲတာမမြဲဘူးလားလို့မြင်အနေဇံပန္တိမမြဲပါဘဲရောက်ဝေဒနာသင်ညာသင်္ခါရဝิญဉာဏံဘေကဝေနေဇဝါအနေဇဝါတိခြေသာခြေသမီးတို့တေဂာရမတို့ကယုတ်ဝေဒနာသင်ညာသင်္ခါရဝิญဉ်ဝေဒနာသင်ညာသင်္ခါရဝิญဉာဏခန္ဓာ၄ပါးတို့သည်ဝေဒနာလည်းအနေဇံသင်္ညေခန္ဓာရဲ့အနိစ္စသင်္ခါရရဲ့ခန္ဓာအနိစ္စဝိညာဏခန္ဓာအနိစ္စဝေဒနာခန္ဓာဒီဒုက္ခဝေဒနာခန္ဓာဒီဒုက္ခဝေဒနာခန္ဓာဒီဝေဒနာခန္ဓာဒီအနိစ္စဒုက္ခသင်္ညေခန္ဓာဒီဒုက္ခသင်္ခါရရဲ့ခန္ဓာဒီဒုက္ခဝိညာဏရဲ့ခန္ဓာဒီဒုက္ခရူပခန္ဓာအစုံမရသောဝေဒနာခန္ဓာဒီအနတ္တဝေဒနာဝေဒင်းညေခန္ဓာဒီအနတ္တသင်္ခါရရဲ့ခန္ဓာဒီအနတ္တဝိညာဏရဲ့ခန္ဓာအနတ္တအားလုံးအနတ္တမြင်ခန္ဓာတော်လို့ယုတ်ကြည်တဲ့ပြန်နဲ့အနတ္တသဘောဝေဒနာနဲ့အနတ္တသိညာနဲ့ဘာတစ်ခုမှကိုယ်ဝင်ခွက်တာမရှိဘူးကိုယ်သဘောတည်းဘာမှထားလို့မနေဘူးသူသဘောသူဖြစ်ပြီးသူသဘောသူပြည့်နေတဲ့ဖြစ်ချင်းဖြစ်ချင်းလက္ခဏာကိုမြင်ပြီးမြင်နေပြန်များတာချမ်းချမ်းချမ်းသာတာချမ်းချမ်းသာသာနဲ့ဖြစ်ချင်းဖြစ်ချင်းတွေကိုအနိစ္စကိုအနိစ္စလို့တွေ့ဒုက္ခကိုဒုက္ခဩမမြဲတဲ့ခန္ဓာသူဒါကိုပြောတာဆင်းရဲတဲ့ခန္ဓာသူဒါကိုပြောတာအစိုးမရသော်လားဒီခန္ဓာ၅ပါးပဲကိုခန္ဓာ၅ပါးဒီအနိစ္စခန္ဓာ၅ပါးဒီဒုက္ခခန္ဓာအနတ္တဒါပဲမြင်နိစ္စဒုက္ခအတ္တ၄စိတ်သုံးပါးဘာတစ်ခုမှမြဲတာမရှိပါလားအကုန်လုံးပြည့်စုံနေပါလားဘာတစ်ခုရမှကိုယ်သဘောမို့ပါလားအကုန်လုံးပြည့်စုံနေပါလားခန္ဓာကြီးဒါမြင်နေယုတ်ကြည်လေးပြန်လဲတယ်နိစ္စဒုက္ခအတ္တတော့စိတ်သုံးနေတယ်ဝေဒနာကြည့်လိုက်ပါနိစ္စဒုက္ခအတ္တသဘောမှာစိတ်သုံးနေတယ်သင်ညေခန္ဓာကြည့်လိုက်ပါနိစ္စဒုက္ခအတ္တတော့စိတ်သုံးနေတယ်သင်္ခါရခန္ဓာကြည့်လိုက်ပါရနေစာဒုက္ခအတ္တမှာစေသုံးနေတယ်ဝိညာဉ်နဲ့ခန္ဓာနေစာဒုက္ခအတ္တသူ့ဘာမှာသဘောမှာစေသုံးနေတယ်အဲ့တော့ဘာဖြစ်လာလဲရောဘသမိန်နေပညာတိယုတ်ခန္ဓာကိုထားနေတာပင်မန္တာမြင်လာတာယုတ်ကိုမလိုချင်တော့တရားနာနေရင်လည်းညင်းငွေနေယုတ်ခန္ဓာအခုယောဂီတို့ကြည့်တရားနာနေတဲ့ခန္ဓာကိုရဖောက်ပြန်နေတယ်ကောင်းတာမရှိပါလားဩမကောင်းတဲ့ခန္ဓာကမကောင်းတာတွေပြနေပါပေါ့လားလို့အဲ့ဒီခန္ဓာကပေါ်နေတဲ့သဘောတက်ကွက်ပြတ်ချက်ပဲကြည့်ရတယ်ဝိပဿနာဉာဏ်ထိုက်ဖို့အတွက်ပရမတ်ပေါ်ရတယ်ဒီအထည်ကြီးတောက်သွားရအခုခုတို့တရားဟောတရားနဲ့အထည်ကြီးတောက်နေတာဒီခန္ဓာကိုလက်သေးရှိတော်ဒီဒုတိယပေါင်းတဲ့ကိုပြောင်းပြီးတော့ဉာဏ်ဉာဏ်ပြောင်းပြီးပရမတ်ထင်နေတယ်ခန္ဓာကိုယုတ်သဘောကိုတွေ့တယ်ဝေဒနာရဲ့ခံစားမှုသဘောလေးဒီမှတ်သားမှုသိဉ္ဇခန္ဓာသဘောဒီတဲ့ပြည့်ပြည့်စစ်စစ်မှုသိဉ္ဇခန္ဓာသင်္ခါရရဲ့သဘောကိုတွေ့နေသိမှုဝိညာဉ်နဲ့ခန္ဓာသဘောတွေသဘောပဲတွေ့တယ်အထည်ပြောက်သွားပြီဒါပညာပြောက်တယ်ပြောတယ်โอ้မရှိပညာရှိ ਪਰ မတ်ဆိုတော့ပြောတာမရှိတာပညာပညာဆိုတာမရှိဘူးကြည်လာလေမရှိတာလေယောက်ျားလို့ဆိုတော့ဘယ်ဟာယောက်ျားကကြည်လိုက်ဦးဘယ်မှမင်းမကြည်လိုက်စပင်းဆန်ချောင်းခန္ဓာကိုယ်စပင်းဆန်ချောင်းဒီယောက်ျားယောက်ျားမဟုတ်ဘူးအယိတူအယိဘာဒီယောက်ျားမင်းမဟုတ်ဘူး
ခန္ဓာကိုယ်တော့အကျိုးရောက်ကြခန္ဓာမို့အသားရောက်ကြမိမခန္ဓာမို့ဘူးအယိုးရောက်ကြမိမခန္ဓာမို့ဘူးဥသိဥမနှလုံးအစုပ်ရောက်ကြမိမခန္ဓာမို့ဘူးဒါဒီပထဝီဓာတ်ဒီတဲ့ခြေတဲ့ပြည်သူစီအသေးကျင်းကြီးကျင်ငယ်တွေစတဲ့ပထဝီဓာတ်အာဘောဓာတ်ဩ39ခန္ဓာပါတော့32ပါးသောကောဋ္ဌာတရားဒီဩဒါဒီကို32ပါးသောကောဋ္ဌာတတိသောတာပရိဒတ်နဲ့အာဘောဓဆက်နေပါ32ပါးနှစ်ကောသောကောဋ္ဌာတဒီခန္ဓာ32ပါးသောကောဋ္ဌာတတရားတို့ပဲစုထားတဲ့ခန္ဓာကြီးပါလားဘယ်မှလဲယောက်ျားဘယ်မှလဲမင်းဘယ်မှဘုရားဘာမှရှိတော့ကိုယ်နာမည်လေးရဲ့ရှားလို့မရတော့ဘူးယောက်ျားမှမရှိပဲမိမှမရှိပဲယောက်ျားမျိုးပုဂ္ဂိုလ်တို့ကခါချောင်းချာဖွေလို့မရတော့ဘူးဆိုရင်နာမည်ချက်ထားတဲ့အမည်နာမနာမပညာလည်းမရှိတော့ဘူးလေကိုယ်နာမည်ပဲရှိမှာတော့နာမည်ဆိုဒီယုံနာကိုအကြောင်းရင်းခံပြီးနာမည်လေးထည့်ထားတာခေါ်ဝင်30ခုအတွက်ယောက်ျားဆိုမိမယောက်ျားဆိုတာတကယ်ရှိတယ်ပညာနယ်ပဲထဲမှာသမုဒ္ဒိသစ္စာနဲ့မှယောက်ျားတကယ်ရှိတယ်မိမတကယ်ရှိတယ်ဘုန်းကြီးတကယ်ရှိတယ်ဖခင်တကယ်ရှိတယ်လက်တွေရှိတော့ဒုတိယပေါင်းနဲ့တကယ်ရှိတယ်ဒါသမုဒ္ဒိပညာတဲ့သမုဒ္ဒိနဲ့သစ္စာတဲ့မှာတကယ်ရှိတယ်။အားလည်းမရှိပါမရှိတဲ့မလုံးနေနဲ့။အမေမရှိဘယ်ကြီးတော့မပယ်နဲ့ပယ်လို့ရှိရင်အဲ့ဒါပဲရောက်ရောက်တယ်။မပယ်သေးတဲ့တည်းပယ်သေးတဲ့တည်းရှိတယ်။ပညာဆိုတာသိဖို့အတွက်ပညာဆိုတာကသူကြည်ရင်းနဲ့ပျောက်ကွယ်သွားတယ်ပညာဆိုတာမရှိမှမရှိပဲသူကပရမတ်ဆိုတာတကယ်ရှိတယ်အခုခန္ဓာကိုယ်တကိုယ်လုံးဟောနေတဲ့အတန်နဲ့ကိုညာကြားနေတဲ့အတန်နဲ့ဒီပရမတ်ကြာတိစကလေးအထယ်မှမဟုတ်ပဲနာပတာဒတန်နဲ့ဒီကဟောလိုက်တဲ့အတန်နဲ့တက်ဆင်တဲ့ကယောဂီတို့ဘယ်လောက်ဝိဝေကြီးဝိဝေကြီးကမြန်မာနိုင်ငံနဲ့အဝိနိုင်ငံတကာကနေပဲကြီးနေတတ်ထောင်ရဒီကဟောတဲ့အတန်နဲ့ကလေးနဲ့အတန်နဲ့ကလေးပါညာလေးနဲ့ကပ်ပြီးတော့နားထောင်လို့နာပတာဒတန်နဲ့ဒီကအတန်နဲ့တက်ဆင်လို့ကြာတိစိတ်သောတာဝန်ကြီးမြင်သိစိတ်စေကဝိညာဉ်စေကပဒါဒလည်းကောင်းရမယ်မျက်စိလည်းရှိရမယ်စေကပဒါဒကောင်းရမယ်ယူပါယုံလည်းရှိရမယ်မြင်စိတ်ဖြစ်သွားချမျက်စိကနားမြင်မျက်စိကနဲ့ပုဂ္ဂိုလ်ကဘယ်တော့မှစိတ်တွေပြတ်မမြင်ရဘူးပဒါဒနဲ့မျက်စိတော့မမြင်ရဘူးနားထိုင်သွားပြီးနားကွယ်နေတဲ့ပုဂ္ဂိုလ်ကဘယ်လိုအာဏာတရားတန်နေဟောမကြောက်ဘူးမစီတတိစကုပဒါရတဲ့ပစ္စည်းလို့ဝန္တပဒါရပစ္စည်းလို့ခန္ဓာပဒါတချို့ပုဂ္ဂိုလ်တွေစားလို့တောင်းလို့ဘယ်တော့မှကတိမရပဒါရတဲ့ပစ္စည်းနေတာကိုစေဝပဒါရတဲ့ပဒါရတဲ့ပစ္စည်းနေတယ်ရည်ရည်တော့လည်းအယတ္တမပေါ့ဘူးစားတဲ့အယတ္တမပေါ့ဘူးပဒါရပစ္စည်းနေကာယပဒါရခန္ဓာကိုယ်ကြီးမှာခန္ဓာကိုယ်တချို့လေဖြတ်ထားပြီဆိုလို့ချင်းဘယ်လိုစိတ်လဲမနာတော့သူနဲ့တို့လည်းမနာတော့ပဒါရဏမျက်စိနေလို့တကယ်လို့မှပဒါရဏရှိတယ်ပဒါရဏမရှိတဲ့သဘင်ဆံချောင်းနဲ့ခြေသေးလေးတဲ့မှာသာမရှိပြင်းပြအောင်ပဒါရဏရှိသဘင်နေဖြတ်လိုက်နာမနာဘူးခြေသေးလေးတဲ့နဲ့ဖြတ်လိုက်မနာဘူးပဒါရဏမရှိဘူးပြင်းပြနေရတကယ်လို့မှပဒါရဏပြန့်နှံ့ပြီးနေတယ်အဲ့ဒီပဒါရဏဆိုတဲ့သဘောကတိုင်ပြလို့မရဘူးသူကပရမတ်သဘောသဘောလေးပရမတ်သဘောလေးအထယ်မကြည့်ဘူးသဘောလေးကပုံတရားမဟုတ်ဘူးသဘောလေးကအဲ့ဒီသဘောတက်ကိုညာနဲ့အကဲခံပြီးကြည့်မှာဩခန္ဓာကဒီလိုကိုလို့သိသွားအဲ့တော့အရှင်မြတ်ကလေးတွေအရှင်မြတ်ကလေးကသူသာမဏေငယ်လေးကသုခိတဟောထကိလေသာတရားနဲ့ဒီလိုခန္ဓာကိုယ်ယုတ်ကြီးလို့ရှိနေယုတ်ကံယုတ်ခန္ဓာပေါ့ငါမဆွဲတော့ဝေဒနာခံစားမှုပေါ်မှာလည်းငါမဆွဲမှတ်သားမှုပေါ်မှာငါမဆွဲတော့ဘူးပြင်းပြစိတ်ဆုံးပေါ်ငါမဆွဲဘူးသိမှုပေါ်ငါမဆွဲတော့ဘူးခန္ဓာ၅ပါးလုံးငါမဆွဲတော့ဘူးငါလည်းမကြည့်သူလည်းမကြည့်ပုဂ္ဂိုလ်လည်းမကြည့်သတ္တဝါလည်းအသိစိတ်ဝင်ပြန်မရှိဩယုတ်ဏသဘောတွေဖြစ်ပြီးယုတ်ဏသဘောတွေပြည့်နေတာကိုလို့မြင်နေတဲ့အချိန်မှာဒုက္ခိတာဖြစ်တယ်ချမ်းချမ်းသာသာလေးနဲ့အချမ်းသာဖြစ်ဖြစ်နေမယ်နဲ့ကိုင်းပြီးနေတဲ့ကခဏလေးပေါ့သင်္ခါရုပ္ပကညာလေးနေဖြစ်ပေါ်လာတဲ့အာယုံမှန်သိမဲ့ဥပ္ပကပြုလို့ဖြစ်ချင်းဖြစ်ချင်းလက္ခဏာကိုမြင်ပြီးဉာဏ်ချမ်းသာတာနဲ့ဖြစ်ဖြစ်တည်မြင်ပြီးချမ်းသာတာမြင်ရတဲ့အတွက်ဒါဘလို့ညင်းအင်းနေချမ်းသာပဲညင်းအင်းနေချမ်းသာတာပဲညင်းညင်းချမ်းချမ်းလေးနေတဲ့အတွက်တောင်ရောအလုံးဘဝမှာ
လှပနေတာတိတ်လှပနေတဲ့စိတ်နှလုံးသားကြည်လင်တချင်းနေအလွန်တင့်နေတယ်ဘယ်လိုစိတ်နေစိတ်ဓာတ်တွေဘယ်လိုမြင့်မြတ်နေမှမသိဘူးကိလေသာမှမရှိတော့ပဲကိုကိလေသာတွေမရှိဘူးလောဘကိလေသာရှိလို့ဆင်းရဲတယ်ဒေါသကိလေသာရှိလို့ဆင်းရဲတယ်မောဟတွေမာမနာတွေအိဒ္ဓမိစ္ဆာရှိလို့ဆင်းရဲတယ်ထိုကိလေသာတွေမရှိတော့ချမ်းသာတယ်ဒုက္ခိတာဖြစ်တယ်အဘုဒ္ဓေကတရားရည်နာနေတဲ့ရှင်မကြီးခန္ဓာကိုယ်ဘာအာယုမမကတ်နေတဲ့အတွက်တော့ဟောနေအတဏ္ဍဘဝညံလေးနဲ့ကပ်ပြီးတော့နှလုံးသွင်းနေတဲ့ချမ်းသာနေလိုက်တာဘယ်လိုချမ်းသာမှမသိဘူးအလွန်ညင်းနေတယ်အဲ့ဒါဒုက္ခိတာဟောတာဖြစ်နေတယ်ကိလေသာတွေခေါင်းပါဆိုကိလေသာတွေမရှိတော့တရားနာပရိသတ်တွေကအဲ့ဒါကိုဒုက္ခိတဟောတာဖြစ်ပုံကိုနာကြည့်ပြီးနှလုံးသွင်းတော့အိုးကောင်းလိုက်တာကောင်းလိုက်တာကောင်းလိုက်တာဝန်တာလေဒုက္ခမုဇ္ဇတာခန္ဓာကိုယ်ထဲမှာဆင်းရဲစရာစိတ်တွေမရှိတော့ဘူးဆင်းရဲစတဲ့လောဘတွေတရင်ကငြိမ်းနေတဲ့ဒေါသတွေမောတွေမာမနအာဟုတွေငြိမ်းပြီးတော့ဖြစ်နေတယ်ဘယ်ဒုက္ခဝေဒနာကိုလည်းသွားပြီးတော့အရှင်းမခံတော့ဘူးအော်ချမ်းသာနေတယ်စင်ရဲ့ချင်းလောစင်ရဲ့စီတဲ့လောဘဒေါသမောဟတရားတွေဆုပ်ယုပ်နေတဲ့အချိန်မှာချမ်းသာနေတာဘောကိလေသာမရှိချမ်းသာတယ်ကိလေသာကြီးလို့စင်ရင်းနေတာတရားဟောနေတဲ့အချိန်မှာတရားနာနေတဲ့ခန္ဓာကိုယ်ဉာဏ်လေးနဲ့ဆိုင်ပြီးအရှိခန္ဓာနဲ့အသိဉာဏ်ကိုက်ပြီးတော့ကြည့်နေတဲ့အခါအလုံးချမ်းသာတယ်ညီအင်းနေညီချမ်းသာတဲ့ခန္ဓာအချိန်ကိုဉာဏ်ချင်းပြီးသုံးသာနေတဲ့ဒုက္ခိတာဖြစ်နေတယ်ချမ်းသာနေလိုက်တာဘယ်ဆင်းရဲမှအာယုန်တော့ကိုမလိုက်တော့ဆင်းရဲစီတဲ့အာယုန်တော့ကိုမလိုက်တဲ့တွေ့တာချမ်းသာနေနေ။ဩမြတ်စွာဘုရားဆုံးမတိကောင်းလိုက်တာနော်။ဘယ်ဆုံးမတိမှန်လိုက်တာမှန်လိုက်တာမှန်လိုက်တာမှန်တဲ့စိတ်ထဲမှာ။ဒီညီအေးကျန်းသောညံလေးတို့ပဲနေရတဲ့အတွက်အလုံးနဲ့ကြီးတဲ့ဘဝပိုင်ခြင်းဖြစ်တဲ့တွေ့တာကြောင့်ယောဂီတို့လောကမှာသုခိတဟောတာဖြစ်နေတယ်။တို့ကိဒါကိုစင်းနေပြန်ကျမချင်းသာဟောတာဖြစ်နေပြီချမ်းသာနေပြီဒုက္ခကိုခန္ဓာကိုယ်ရဲ့ကိုယ်ကာယကဒုက္ခစိတ္တိကဒုက္ခလည်းမဖြစ်တော့ဘူးစင်းရဲတဲ့အာယုန်တွေကိုဥပေက္ခပြုတားပြီးတော့ချမ်းသာသဘောလေးနဲ့ဖြစ်ဖြစ်နေမယ်နဲ့ကိုက်ပြီးချမ်းသာနေတယ်အဲ့ဒါကိုပိဋကသုံးပုံတို့လိုကိုရေလိုတော့လို့ဟောလိုက်တဲ့တွေ့တာကြောင့်အာထောင်သောမကရောက်လာတဲ့တရားနာပရိသတ်တွေအာအောသိမ့်ပြီးရေမချင်းမို့ပြီးအိုးကောင်းလိုက်တာသူကိုရင်တော့တော်ရုံလို့ဒီလိုတရားတွေမဟုတ်ဘူးခုမှဟောတယ်အဲဒီကိုရင်းလေးကိုခရိယာတွေဝရမထင်းမြတ်ကရတိဟောလိုက်တော့တော်ရုံလို့မဟုတ်တယ်လို့စိတ်ဆိုးကြတဲ့သူပုဂ္ဂိုလ်တွေကတော်ရုံလို့တို့ကိုယ်သွားလိုက်တရားသူခိတော်ဟောတယ်အကျေတို့မဟုတ်ဘူးဒီလိုကဟောတာတာမန်ဟောတာဣဒ္ဓသာမဏေကိုလည်းဒီတိုင်းမဟောတာအဲ့တော့မြတ်စွာဘုရားရှင်ကဒေဂရမဏေတို့ပုဂ္ဂိုလ်တွေစိတ်မကောင်းဖြစ်နေသူတို့တို့ပုဂ္ဂိုလ်တွေသဝန်တာလားလို့ဩဒီသာမဏေဒီမှာသိနေသလိုမြတ်စွာဘုရားကိုသူဖူးရတယ်ရသော်ဘုရားရဲ့တန်ခါတော်တို့တခုရတဲ့သဝန်သာကြီးတို့တချို့ဘုရားနဲ့တရားနဲ့တဝန်တို့မဟောတဲ့အကြောင်းအဲ့တော့ဘုရားရှင်ကတရားဟောပြီးတဲ့အခါဘုရားရှင်ကြွပြီးတော့တရင်သုံးပြီးပြန်ဟောတယ်ခြေသားတို့ခြေသမီးတို့ငါးရံသားတော်ငါးရံမိတော်သာမဏေငယ်တို့သည်တခြင်းသုံးကသင်တို့ကိုဒီကဲ့သို့အကျေတို့မဟောနိုင်ခြင်းသည်ပုထုဇဉ်တန်ခါသီလဝန္တမှုလို့မဟောနိုင်သေးတာအခုတို့တို့ရဲ့တဏှာနဲ့မှာအာသောကုန်ကန်းတဲ့ယန္တာတွေဖြစ်ကိုပြေသွားကြလိမ့်ပြီပရိသမိဓမ္မတ္တလေးပါးနဲ့ပြေဆုံးတဲ့ပုဂ္ဂိုလ်တွေဖြစ်သွားပြီးစလေပညာပုဂ္ဂိုလ်တွေဖြစ်သွားတဲ့အတွက်တရားတို့တို့တဏှာမှာကိရိသာတရားတွေချုပ်ချင်းယုံသိလို့ဤတွေကသုံးပုံတို့ဒီအလုံးလေးရောက်ကိန်းသွားတာကိန်းသွားကြတယ်ကြွယ်တို့ရဲ့လို့မြတ်စွာဘုရားချင်းကဟောပေါ်ညွန်ပြလိုက်တော့မှအိုးအော်ဒီလိုကိုဒီလိုကိုဒီဝန်းသာရတဲ့ဒါကြောင့်မလို့ဒီနေ့ဘုန်းကြီးတို့ခဏနာပြောပြနေတဲ့ဒုက္ခိတာဟောထဒုက္ခမောဇ္ဇတသည်ခြေတော်ကမြတ်စွာဘုရားရှင်အကျေတုံဟောတော်မူခဲ့တဲ့တရားဒိဋ္ဌသာမဏေငယ်လို့ခရိယကတိရာဓိဝတ္တတို့အကျေတုံရဲ့ပိဋကသုံးပုံခြုံငုံပြီးဟောတော်မူတဲ့တရားမို့လို့သောတာပန်ဖြစ်တဲ့တရားဒီတစ်လုံးတစ်လုံးနှလုံးချင်းရသက္ကရာကံဖြစ်တဲ့ဒီတစ်လုံးနှလုံးဒီနာရလို့ဒုက္ခိတာဟောတဲ့ဒုက္ခမောဇ္ဇတတို့တရားပိုက်ကလေးကနှစ်ပိုက်တဲ့အကျေတဝဲကြီးတော့ဒုက္ခဖြစ်ပုံနေခန္ဓာကိုယ်ကြီးတို့ဒုက္ခဖြစ်ပုံနေခန္ဓာမကြီးတွေဒုက္ခဖြစ်ပုံနေကိုအကျေတဝဲနာယူပြီးတော့အရိယာတွေပြုတ်ကုန်ကြတဲ့တရားပဲသောတာပန်ဖြစ်တဲ့တရားတွေပဲလို့ဒီနေ့တရားတော်မြတ်ကိုနိုင်မသားတဲ့ကုသိုလ်စေတနာတရားဆွမ်းအားတို့ကြောင့်ကဲတဏှာရင်းမှာတရားဓမ္မကိုနိုင်မသားသုံးသပ်ခြင်းကုသိုလ်ကောင်းအိမိနာပုံညာကာမိနာဘယရှင်နေတကဝ
ဒိဋ္ဌသာမဏေတို့ဂရိယာရိကရိယာရိဝတ္တတို့ယဟန္တာမထေရကြီးတွေဟောဘောညွန်ပြအပ်သောတရားသိတဲ့ဉာဏ်တဲ့တို့ကို나ယူခြင်းမှတ်သားခြင်းသုံးသပ်ခြင်းနဲ့ကုသိုလ်စေတနာတရားစွန်အားတို့ကြောင့်သန္တာရဘယံရှားယဗမာမြင့်မပြလည်းပတ်လျင်သန္တာရဘေးကြီးကိုဘိတော်ကြောက်ရွံ့တုန်လို့ကြကုန်သည်ဖြစ်၍နိဗ္ဗာန်ံဥချင်းကိယနာချင်းကိယသေချင်းကိယနိဗ္ဗာန်ချမ်းသာတို့ဤဒီဆိုင်ရောက်နိုင်အောင်ကြိုးစားအားထုတ်နိုင်ကြစေကုန်ရသတည်ဘုသောတရားဒီရင်ဝဲပိုက်ပြီးတော့မေတ္တာကမထန်စီပြန်ကြအောင်မယ်ညီညာဖြတ်ဖြတ်လေးအထေရမမြာတရဝါချမ်းသာကိုစိတ်မြဲကြပါစေအန္တရာယ်ပြင်းပေရွေရှိလည်းငင်းချမ်းသာကြပါစေ။အောအယမမြာတရဝါချမ်းသာကိုစိတ်မြဲကြပါစေ။အန္တရကင်းပေရွေရှိလည်းငင်းချမ်းသာကြပါစေ။အနန္တစကြဝဠာမြာတရဝါချမ်းသာကိုစိတ်မြဲကြပါစေ။အန္တရကင်းမေတ္တရှင်လည်းငင်းချမ်းသာကြပါစေ။တရားဟောတရားနာမြာသရဝါချမ်းသာကိုစိတ်ငြဲကြပါစေ။အန္တရကင်းမေတ္တရှင်လည်းငင်းချမ်းသာကြပါစေ။ကိုစိတ်နှဖျားလေးရန်ကွာကျမ်းမာကြပါစေ။ကိုယ်စိတ်နှဖျားဘေးရန်ကွာချမ်းသာကြပါစေမြေတားနှလုံးကိုယ်စီသုံးချွေမြုံကြပါစေမြေတားယံသူသောတာမုအဘုကင်းပါစေမြေတားယေခြင်းကိုယ်စီခြင်းအေခြင်းကြပါစေခန္ဒီနှလုံးကိုယ်စီသုံးခြင်းပြုံးကြပါစေဒုမြတ်တာစွမ်းဘဝလွန်အေးချမ်းကြပါစေဒုမြတ်တာစွမ်းဘဝလွန်ငြိမ်းချမ်းကြပါစေဤသို့ပြုရယဘုံညာကြောင့်အမတ္တကိမံဤနိဗ္ဗာန်ကိုဧကံထုံချောင်းရောက်စေသောယနေ့ယခုအာထုတ်သည်မြတ်ပြုပြုသည်မြတ်မြတ်ဘာဂကိုမိဘဆေယမျိုးသားငါးနှင့်ကိုမဆောက်ချက်ကိုဆောင်နှက်ကအရင်စတွင်ရှိသည်မြတ်လုံးစုံဘုံ37ဖြစ်ဖြစ်သည်မြတ်ရှိရှိသည်မြတ်ဝိနည်းရတို့ญาจะบาสิเองงาเวทีญาฤตาตุขอเสดอุทโธมิยะมิยะมิยะอยู่รอมูจะบาคงลออริยาตุรกองตุโอตะอะตอมิตรานะสนุฑโตอาทุยะตออุทโธมันตะญะรุโภမမြဝန္တာစွာဖြင့်တာတုဘုသောအမြယူတော်မူကြပါကုန်လောပရိယာသူတော်ကောင်းတို့ဘုဒ္ဓအတော်မြတ်တာနှင့်ကျွန်ုပ်တို့အားထုတ်ရသောဘုသောမန္တမြတို့ကိုဝမ်းမြောက်ဝမ်းသာစွာဖြစ်သာတည်းသာတည်းသာတည်းဘုသောအမြယယူတော်မူကြပါကုန်လောအရိယာသူတော်ကောင်းတို့ဘောတအသောမြတ်တာနှင့်တနုတ်တို့အားထုတ်ရသောဘုသောမန္တမြတ်တို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓု
အလုံးကိုစိနေပြကြမ္မာချမ်းသာလို့ဆင်းရဲကင်းပျောက်ချမ်းသာခြင်းကိုမျက်မှောက်ပြုလို့နိုင်ကြပါစေ။ယောဂီရတရားနာတဲ့ပုဂ္ဂိုလ်တွေဘာလို့